ီဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဆလံလီယာတော့စာရေးသူဆရာမောင်ညိုမိုင်းတန်လျင်ရှင်းသားထားတဲ့ပုံပြပံပြရသည့်ဤနဲ့စိတ်ဆမဆရာကျိုင်းဆိုတဲ့ဆလံလီပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မီဆွေများခန်းစားနာဆင်ပေးကြပါအောင်ရှင်ကျွန်တော်တို့ပညာတသစ်ပန်သမားအုစုကနိုင်ငံတကာလှည့်ပြီးတော့ခမိပညာရှင်တွေကိုလေးလစီပူခဲ့ကြသူတွေပဲ။ဒါကြောင့်မို့ပညာရှင်ပါမောက္ခကြီးတွေ၊သုတေသီကြီးတွေ၊ထောင်တာဘွဲ့ရသူတွေ၊ကပ္ပကျော်သစ်ပန်ပညာရှင်တွေနဲ့တွေ့ဆုံခဲ့ရဖူးပြီးအခုလိုကိုလက်အင်းကချုံငဲ့ပြီးမတန်မဆွမ်းဒုက္ခိတပုံပေါက်နေတဲ့ရသည့်အိုးမဲအိမ်မဲကြောင့်မရှိတကယ်ရင်မရှိတော့သင်္ကန်းတထဲလဲစရာမရှိတော့အယုတ်ဆူဆူညစ်ပစ်ပြီးသင်္ချန်ကုန်မတက်တည်စရာလူလိမ်များမျက်လဲပညာမတောက်တခေါက်တက်တဲ့ပြင်ဆလက်သမားလို့အထင်သေးခဲ့ဖူးသေးတယ်ရိုးသားရိုးအားသူတွေကိုလိမ်လည်လှည့်ပြပြီးလောက်ကင်စားတော့ယူဆလွယ်မှာချုပ်ကြီးမှုတင်းဆောင်ကုန်မှာကိုမချူစိတ်မလိုလားလို့ကျွန်ုပ်တို့ကဖော်ထုတ်တွေးဆုံစရင်ချင်းခဲ့ဖူးတယ်ဘိုးတော်အတူတွေပျော်ကားဆရာလူလိန်တွေပျောက်ဆဲဆရာစုစုဥပရိမိမောင်ကောင်းတွေလက်လက်ပြင်းစလက်သုံးပြီးချင်းသေးဝလီရုပ်ထုရှောင်းပြီးမွေဆေးလက်ရောင်သူတွေကိုတန့်စစ်နိုင်ခဲ့ကြတယ်ဒါပေမဲ့ကျွန်တော်တို့တန့်စစ်နှိမ်ထုတ်လို့မရ6မရသူတယောက်ရှိတယ်ဒါကတော့မျက်စိတလုံးတည်းသာရှိတယ်နှဖူးမှအချိုက်ကြီးပါတယ်နှရွက်ကကခြေလျားနှစ်ဖက်ပတ်သောချီရတစ်ဖက်တို့တစ်ဖက်ချီလက်တစ်ဖက်တို့တစ်ဖက်ချီဖြစ်နေတဲ့တင်ချန်ကုံကပုံပြပံပြရသေးဤပဲရသေးဤနဲ့တွေ့ဆုံပြီးပညာပြန်ကန်းတွေကိုပညာရှင်ကြီးတွေရဲ့ချင်းမောက်မှလက်တွေ့ဆန်သက်လိုက်တော့ကျွန်တို့ပညာတက်ရုပ်ဝါဒသမားတိတ်ပံသမားတွေကိုကြိုးနေပြီးမျက်နှာမပြရဲ့လောက်အောင်ချက်ထချံကွဲရတယ်အဲ့ဒီချိန်မှာစပြီးကိုလုံးမှပညာမတက်တော့နိုင်ငံတကာသိပ္ပံနီးပညာအတွေ့အကြုံရှိတဲ့ခံပြီးရလို့လို့စိတ်နဲ့လုံးဖြစ်ရစံကျဲပညာတဲ့လို့လို့ပုံကုတ်များကိုရီမောလှောင်ပြောင်လေးရှိတဲ့ကျွန်တော်တို့လူစုရသေးဤနဲ့တွေ့လိုက်မြင်လိုက်တော့လူတော့မချောင်သူတော့မချောင်ရီမောထင်ငေါလှောင်ပြောင်တော့တယ်ရသေးကြီးမှအချင်းမဟုတ်ဘူးကျွန်တို့တို့ထက်တောင်မြမအကြောင်းကပ္ပအကြောင်းဒေတန္တာရဘာတန္တာရလောကီလောကုတ္တရာကြောင်းကောင်းကောင်းသိနေတဲ့စံသောပညာရှင်မှတရိပ်ရိပ်သိရတော့ကျွန်တော်တို့ညံ့ပါပြီအချုံပေးပါပြီလို့ဝန်ခံရမှချက်လို့မသိချင်းအောင်ဆောင်ပြီးခရီးရီခက်ထထလှုပ်လို့သူ့ပညာတိမ်နှက်ကိုနှိုက်ယူလေ့လာရတဲ့ဘဝကိုရောက်ရှိသွားရတယ်အခုကျွန်ုပ်တို့မှာအခက်အခဲတစ်ခုနဲ့ကြုံနေရတယ်ဖြစ်ပုံဟာဒီလိုစင်ကာပူနိုင်ငံမှာသုံးနှစ်ကြာအောင်လှုပ်သွားလုံနေတဲ့ကျွန်ုပ်တို့မိတ်ဆွေကိုတီတီအောင်တနေ့တော့ကျွန်ုပ်တို့ထံကိုရောက်လာတယ်။နာမည်ကြီးဟုတ်တဲ့တကူမှာပြပြပပစားတော့ပြီးတော့ကိုတီတီအောင်ကထူဆန်းသောအကြောင်းတွေကိုစပြောတယ်။ကိုယူပနဲ့ကိုတာတို့ဘာတော့ခမရတို့အိမ်မက်ဆိုတာရှင်လားအိမ်မက်ဟလားဟုတ်တယ်အိမ်မက်ဆိုတာမယုံအပ်ဘူးကိုတီတီအောင်ဘာဖြစ်လို့လဲစိတ်ပညာရှင်တချို့ရဲ့ဆိုရအစွဲလန်းရဲ့နောက်ဆက်တွဲကိုဒုတိယချိန်ပြန်လဲပုံဖော်ထားတာတနည်းစိတ်ကူရှင်တာကိုရုပ်လုံဖော်ကြည့်နူပြီးအဆုံးတော့လဲအိမ်မက်လန့်လို့ရပြပြောက်သွားတဲ့စိတ်ကူစိတ်တန်တွေပဲကျွန်တော်တို့ကတော့အိမ်မက်ကိုလုံးဝမယုံကြည်ဘူးကိုတာတုခါရောကျွန်တော်တို့တွေ့ခဲ့ဖူးတဲ့ပုံပြပံပြရသေးကြီးရဲ့ပြောချက်ကိုပြန်ပြောရမယ်ဆိုရင်တော့အိမ်မက်ဆိုတာအတရေဘဝပုံရိပ်မပြီးပြတ်လို့အိမ်မက်နဲ့လာဆက်ပြီးဘဝကိုနှွယ်ကြည့်တာရှိတဲ့တခါနှက်ကောင်နှမျက်တွေပုတ်ကုတ်ထူပုတ်ကုတ်မျက်တွေကကံကောင်းချင်းကိုရည်စူးပြီးအကျိုးကျေးဇူးပြုကျင်လို့အိမ်မက်ရှင်ကိုအိမ်မက်နဲ့လာရောက်တရိပ်ပေးတတ်တယ်ပြီးတော့ရောကိုယူပပြောသလိုပေါ့မပြပြတ်သေးတဲ့စိတ်ရဲခံစားချက်ကိုသူလိုချင်တဲ့ပုံစံဖြစ်လွန်တာနဲ့
စိတ်ကိုယင်အိပ်ဖြော့ချိန်မှာလက်တွေ့ဘဝရဲ့မပြည့်ပြတ်သေးတာကိုအိမ်မက်မှလာဆက်တာပြီးတော့လည်းဘာမှဖြစ်မလာတာများတာပါပဲဒီမှာကျွန်တော်ကဝင်ပြောတယ်အိမ်မက်ကိုယုံကြည်လို့ရင်ယုံကြည်လို့မေးရင်တော့နှကတော်တို့ဘိုးတော်တို့ကောင်းစားဖို့ပဲသူတို့ကအိမ်မက်ချင်ရဲ့အထကိုကြည့်ပြီးရွှေးမှာကောင်းတာလေးကိုပုံကြီးချက်ချစ်ပြည့်အဖြစ်ကိုပြောအစီရင်လို့ပါလှရမယ်တိတ်ထန်ရမယ်ဆိုပြီးတော့ကိုလိုက်နှိုက်ရင်လိုက်ချစ်ပြည့်အဖြစ်ကိုပြောထားပြီးအစီရင်လို့ရမယ်ပါလှရမယ်တိတ်ထန်ရမယ်ဆိုပြီးတော့ကင်လိုက်ရင်ဟုတ်မဟုတ်သားအရင်ဦးဆုံးအဲ့ဒီလူကတော့ငွေကုန်တာပဲနေပါအောင်ကိုတည်တည်အောင်ခမရဘလို့အိမ်မက်မြန်မြင်မက်လို့လဲလှုပ်ပါအောင်စမ်းတော့စမ်းတယ်ဗျဟုတ်ပါပြီစမ်းပုံပြောပါအောင်ဒီလိုဗျကျွန်တော်စင်ကာပူနိုင်ငံပြန်ရောက်ပြီးမကြခင်မှာမျိုးစုံကချိန်တချံကိုဝယ်လိုက်တယ်ချမ်းအေက20လောက်ကျဲတယ်ချမ်းထဲမှာပြိုကျလူလူတက်တာအိမ်ကိုချစ်လက်ရပန်းကနုံနဲ့နှစ်ထပ်အိမ်ကြီးတစ်လုံးလဲပါတယ်ချမ်းထဲမှာတက်ကြီးဝါကြီးတွေလည်းအများကြီးပဲရေတွင်းလည်းရှိတယ်ဆန်းချောင်းတစ်ခုလဲခေါင်းရင်းမှစီးပြီးမြစ်ထဲဝင်သွားတယ်။အဲ့ဒါကျွန်တော်ကသိန်း20နဲ့အိမ်ချင်းဖိုးကြီးရဲ့သားစီကနေပြန်ဝင်လိုက်တာ။သူ့သားလောင်ကစားသမားဆေးသမားအမွေခံတယောက်ထဲမှအကုန်လုံးရသွားတယ်။သူ့နဲ့မယ်ကကိုသိန်းလှဖေးတဲ့။သူလဲရှားတဲ့ငွေသိန်း20ကိုလောင်ကစားအပျော်ပါနဲ့ဖြုံးပြစ်ရင်းမူရစ်စေဝါထိုးလွန်ပြီးတော့ဆုံးသွားတယ်။ဖြစ်ပုံကအိမ်မက်ပြအိမ်မက်အဲ့ဒီအိမ်မက်ကိုပြောပြတိတ်မရှင်းတဲ့ကိုတည်တည်အောင်အေးပါဗျာထုံးစံတိုင်းပေါ့ကျွန်တော်ကဒီချမ်းမှာတိုက်သစ်ဆောက်မယ်ဆိုပြီးစီပင်သားရံမှာဆောက်လုပ်ခွင့်တောင်းလို့ပါမစ်လဲရပြီးရောယာယီလုပ်ငန်းအိမ်လေးဆောက်ဖို့အဲ့ဒီအိမ်ကြီးကိုဖျက်သိမ်းရေးကိစ္စကိုအလုပ်သမားတွေနဲ့ဆွေးနွေးချိန်ညပတ်မှာအိမ်မက်ဆန်တစ်ခုမြင်မှတ်တယ်ဘယ်ချိန်လဲတကောင်ရံအချိန်အိမ်မက်ထဲမှာဖိုးကြီးတယောက်အသက်90လောက်ရှိမယ်ဦးကောင်းကအကြီးကြီးနဲ့ကိုလုံးကတော့ခက်သေးသေးပဲသူကကြုတ်ပြောတယ်ဘာပြောလဲကိုလူငါ့ကိုကယ်ပါတဲ့ဒါနဲ့ကျော်ကအဖဘသူလဲလို့မေးတော့ငါ့ကိုကယ်ပါပဲပြောပြီးပျောက်သွားတယ်အဖိုးကြီးရဲ့ရုပ်ကတနာစရာရုပ်ပါဒါပေမဲ့တန်တန်ပြင်းပြင်းဝတ်စားထားတာအဲ့ဒါအဲ့ဒီအိမ်မက်ကို3ရက်ဆက်ပေးတယ်ကောင်းကြီးကြီးနဲ့ဖိုးကြီးလည်းအိမ်မက်ထဲမှာကြောက်ကိုနှိုးပြီးသူ့ကိုကယ်ပါလို့ပဲထက်ခါထက်ခါပြောတယ်။ဒါနဲ့ကျောက်ကမေးတယ်။အဖိုးကျွန်တော်ကဘာကြောက်ဘလို့ကယ်ရမှာလဲလို့ပြောတော့သူကဘာပြောလဲသီလား။ငါ့အုပ်သားကယ်ပါအိမ်ကိုမဖြတ်ပါနဲ့အောင်ငါအတွက်လုပ်ပေးပြီးရင်မင်းချမ်းသာမှလူလေး။အဲ့လိုပြောပြီးမျက်ရည်ဆက်လက်နဲ့ပြစ်ထွက်သွားတယ်။သူ့ကိုလည်းကြုံမမြင်ဘူးဘူး။ငါသူ့ကိုဘလို့ကယ်ရမှာလဲသူပမာနေတာလဲဆိုတာပြောမပြဘူးသူ့ကိုကြုတ်ကယ်ပြီးရင်ကြောက်ရထက်ပြီးချမ်းသာအောင်မလို့တိကျပြောသွားတယ်အိမ်မက်ပဲမလား၃ရက်ဆက်တိုက်ဒီတိုင်းမနေတာကိုယူပါရဲ့ပထမအိမ်မက်ဆွဲလန်းပြီးတော့ထမတ်နေတာပေါ့မဟုတ်ဘူးပြီးတော့ညထုံကအိမ်မက်ပုံမထူးဆန်းတယ်ဟုတ်လားလောက်ဆန်ပါအောင်အိမ်မက်ချင်ကျုပ်လည်းခေပြညာတဲ့တယောက်ပါယူပါရဲ့အိမ်မက်ကိုတိတ်ပြီးအလေးနက်ထားမစင်စားဘူးအိမ်ကိုအရင်ဖြတ်ပြီးတော့ရှင်လင်းဖို့မိုးလင်းရင်အလုပ်သမားတွေလည်းကြိုခေါ်တာပြီးပြီးအဲ့ဒီညမှာကိုကောင်းကြီးကြီးဖို့အိုရောက်လာပါလေရောမင်းငါရဲ့မြတ်တာခံယူချက်ကိုအလေးမရှိပါလားတဲ့ငါဘဝမင်းကိုအားကိုးပြီးတခြားနှစ်ယောက်သွားကျင်တာအဲ့ဒါမင်းအတွက်လည်းအကျိုးမရောက်ပါဘူးလို့ပြောထားတဲ့ကြမင်းအားငါစကားနားမထောင်ဘူးကိုအဲ့ဒီအတွက်နောင်တမရပါနဲ့လူကလေးပြောပြီးတော့မျက်ရည်ဆက်လက်နဲ့ပြစ်ထွက်သွားပြန်တယ်ဒါနဲ့မိုးလင်းလို့အလုပ်သမားတွေရောက်လာပြီးနှစ်ထပ်အိမ်ကြီးကိုအမိုးသွက်ကစပြီးတော့ခွာတာအလုပ်သမားတယောက်အင်ခေါမိုးပေါ်ကပြုတ်ကျပြီးတော့ချီကျိုးလို့ဆေးရုံတင်ရတယ်ကံကောင်းထောင်မလို့မသေးတယ်ပတ်စံလဲတော်တော်ကုန်သွားတယ်အဲ့ဒီလုတ်သမားကိုဆေးရုံပို့နေချိန်မှာ
ချန်လုံးသမားတွေကသူ့ပြားတွေကိုဆက်ခွာတယ်။တွန်နယ်တသာထုတ်တန်တိုင်တန်းချာနေအလွန်အစိတ်ပြင်းတဲ့ပျော်စိတ်အမဲကောင်ကြီးတွေမရင်မတွက်နိုင်အောင်ကိုထွက်ခိုက်လို့သူတို့ကိုအရေးပေါ်စီကံပြရပြန်ရော။ဆရာဝန်ကပြောတယ်ဒီပျော်စိတ်ရဲ့စိတ်ကလူကိုယ်တော်မှအသက်အန္တရာယ်ရှိစေတယ်။အဲ့ဒါလူသမားတွေလည်းမလုပ်ကြတော့ဘူး။ဆယံပြန်အံ့ပြီးပြေးကုန်ကြတယ်။နောက်လူငှားတော့လဲအစိတ်ပြင်းတဲ့ပျော်စိတ်တွေရဲ့သတင်းကိုကြားပြီးလုံးမဲ့လူကငှားမရဘူးအဲ့ဒါကြုတ်ဘလို့လုပ်ရမလဲအကြံကောင်းညံကောင်းလေးတွေပေးချပါဦးကျွန်ုပ်တို့ဘာအကြံပေးရမှမသိဘူးလက်တွေ့ကြမှာရှုံချင်တော့ကျွန်ုပ်တို့နောက်ဆုံးမှာသူ့အိမ်ကိုတွားရောက်လေ့လာဖို့ဆုံးဖြတ်လို့ကားနဲ့သုံးဦးသားထွက်ခဲ့တယ်နှစ်နာရီကျော်ကားမောင်းပြီးတော့ကမြို့စုမှာရှိတဲ့ကိုတီတီအောင်ရဲ့ခြံကြီးကိုရောက်လာတယ်။ခြံနီးမှာမြစ်ကလေးရှိတယ်။လမုပင်တန်းဒီရေတော့အုပ်ရှိတယ်။တိအုပ်ဝါအုံနဲ့ချက်ခတ်တော်လည်းရှိတယ်။နေရတူဦးရဲနေဖို့မလွယ်ဘူး။မိသားစုတပည့်တပံများနဲ့နေပြီးစမှုလုပ်ငန်းလုပ်ဖို့၊မွေးမြူရေးလုပ်ငန်းလုပ်ဖို့အလွန်သင့်တော်သောနေရာမျိုးပဲ။တူဦးထဲနေရင်မတမာသူတွေတက်သွားလျင်ဘသူမှသိမှာမဟုတ်ဘူး။အနီးပတ်ဝန်းကျင်ကခြံတွေလည်းရှိတယ်ကျွန်ုပ်တို့ရောက်တာနဲ့အင်ဂျီဘုတ်တက်လာတယ်ပျော်စိတ်တွေကဘယ်နေရာမှာရှိတာလဲကိုတီတီဟောဟိုဝါခေါင်တန်းပိုးစားတဲ့နေရာနေပြီးတော့ထွက်လာတာဒုံးနဲ့ထိုးကြည့်မယ်မလုံးနဲ့ကိုယူပါအစိတ်ပြင်းတယ်စမ်းကြည့်ချင်လို့ပါတေချာအောင်လို့ဒုက္ခရောက်ကုန်မယ်နော်ခမရတို့အပြင်ကိုခဏခြောက်နေပြီကျွန်တော်ကခေါင်ထီးတဲ့ဝါတို့ရှိကိုကင်ပြီးဥစွာသူ့မိုးတွေကိုတုတ်ပြားနဲ့ဆောက်တွန်တယ်သူ့ပြားတွေကဆွေးနေလို့ချိုချိုချင်းချင်းမြည်ပြီးပေါက်လန့်ကုန်တယ်ပြီးတော့ဆွေးနေတဲ့ထုတ်တန်တစ်ခုကိုဒုတ်မြားနဲ့အသားလေးထိုးကြည့်တော့မမဲချစ်ချစ်ကောင်ကြီးတွေအပေါ်မှာအောက်ကြံခင်းကိုပြုတ်ကျပြီးတော့ခြေတန်ကြားရကျွန်ုပ်စီကိုပြေးလာတယ်ကျွန်ုပ်တို့ကိုခဏချပြီးမမဲချစ်ချစ်ပင်ပြားချွန်းချွန်းပြည့်ဆွေကြည်မြောက်ကြည်နေစဉ်ကိုယူပခမရစီကိုလာနေပြီဒီကိုလာခဲ့အကိုက်ခံရရင်တတ်တာမှမဟုတ်ဘူးဒီမှာကျွန်တော်ကချူဖနက်နဲ့ပြေးဝင်လာတဲ့ပြည့်ဆွေမဲကြီးတွေကိုနှင်းချေတော့ပြည့်ဆွေကြီးတွေကမာတင်ကြောမာတယ်အားဆိုင်နေမှသုံးလေးကောင်ပြည့်ကျစ်သေးသွားတယ်ထူစင်မှာကျွန်ုပ်ရဲ့ကိုဘူခေါင်တန်းဘော်ကပြည့်ဆွေမဲကြီးတကောင်ပြုတ်ကျလာတယ်ပြေစိတ်မဲရလက်မောင်းမှတွေ့ပြီးတော့ကြိုက်လိုက်တာမျက်လုံးတွေချက်ချင်းပြဝေးပြီးအစိတ်တွေကဘယ်လက်တောင်စမနေပြီးလက်မောင်းရင်ချိုင်းချောက်ကိုအလင်းအမြန်စီးဝင်သွားတယ်ကျွန်ုပ်မှာတဆစ်ဆစ်ကြိုက်ခဲနာကျင်လွန်လှလို့အပြင်ကိုပြေးထွက်တယ်ကြီးနေစဲမှာပဲလက်မောင်းကြီးကချက်ချင်းပဲရှောင်းကိုင်းလာတယ်မြောင်းမရတော့ဘူးကြောထဲမှာစိတ်ချမ်းလာပြီးမေးကြောတွေကလေးလန့်လာတယ်မျက်စိများမှုန့်ချလာတယ်ဒီမှာကိုတီတီအောင်ကကိုတာတူးနဲ့တွေ့ပြီးတော့ကားဘော့ကိုထိမ့်တင်ပေးတယ်ကောက်မောင်းခဲတယ်စေကံရောက်တော့အစိတ်ဖြစ်စေချက်ချင်းထူဆေးရည်တစ်မျိုးပါပလင်းနဲ့ချိတ်ပြီးတော့တွင်းရတယ်ဝင်းမမဲတွေစအိုဝါထွက်တယ်ပြောရရင်ကျွန်ုပ်ကံကောင်းလို့မသေးတယ်ဒီအကြောင်းကိုရသိချီကိုပြပြတော့ရသိချီကကျွန်ုပ်တို့ရဲ့မျက်နှာကိုစိုက်ကြည့်တယ်နေရာမှာတင်ပွဲချင်းပြီးသေဖို့ကောင်းတဲ့ကောင်တွေ။ဘာပြောတယ်ဘာရသိ။ဒီမဲယူပမင်းလိုပညာတတ်ပြီးခြေနှောင်းမစင်ကျင်တဲ့လူဖွတ်ကြမျိုးရှိနေလို့ကဘာကြီးရဆံကုန်မြေလေးလှတယ်။မင်းနဲ့စာရေးဆရာထောင်မှုကြီးတင်ဝင်ကဘာမှမထူဘူး။ဦးတင်ဝင်ကဘာဖြစ်လို့လဲ။တင်ကလည်းတော်ထဲမှာဖြစ်ဖို့တော့နှုတ်ဆုပ်တော်ဝက်ပြောလိုက်ရင်ကိုတော်ကြာနဲ့စိန်ပြေတန်းကစားပြီးနှစ်ပန်းလုံးရတဲ့အတိုင်းပဲတခါကလည်းကံကောင်းလို့မသေးတယ်။ဘာဖြစ်လို့လဲရသိလို့ပါအောင်ရွာတရွာကိုရောက်သွားတယ်အဲ့ဒါလေလုံးကြည့်ပြီးတော့ရွာသူကောက်ဆိတ်သမားတွေရဲ့ရှိမခနန်းချင်းကဘလို့ငချင်းချင်းကပဲချမ်းသာငတန်ချိတ်တွင်ကဘလို့ရှိတယ်ပြောပြီးခနန်းချင်းကိုလက်ညှိုးလှမနဲ့နှိုက်ဖန်တာအဲ့ဒါခနန်းမရပဲမှုကိုက်ပါရောအဲ့ဒါနဲ့အပမိတယ်လို့ဖြစ်ပြီးရွာတွေကတရင်တိုက်ဆွဲလာရတယ်တော်သေးတယ်မွေကမွေပွေးမွေဟောင်းမဟုတ်ဘူးရေမွေဖြစ်နေလို့
အရာဖုန်ကြီးရှင်မန်းတိုင်းမပြောက်သွားတယ်။တာတောင်လုတ်သေးတယ်။သူကမွေကိုက်ရှင်မသေးဘူးတဲ့။ဖြုံးဆို့လန့်သွားလို့တဲ့။အဲ့ဒါရွာသူပြိုးကြီးတယောက်ကအပြက်မှာသူ့လွယ်အိတ်ထဲမျက်ချုံမွေတကောင်ထည့်ပေးလိုက်တာ။ကိုရတုံဆန်းရင်ကိုင်မီးရကသတိလစ်သွားလို့အရက်တိုက်မှပဲငနေတာအလန့်အတက်ကျသွားတယ်။မင်းလည်းအဲ့ဒီလိုယူစားပဲ။အစိတ်ရှိတရဝါဆိုတာမထီမဲမြင်မလို့ရဘူး။ကျော်ဒီဆေးကိုဆောင်တာ။ပါစလေရသေးတော့ကြမဟုတ်ကဟုတ်ကတွေအမေငတုံးကမြန်လာသေးတယ်ဒါအစိတ်ကြစီကိုလူငဖြူကြီးအရွက်ကိုငဖြူကြီးအစင်းနဲ့ကြိတ်ပြီးလုံထားတာမွေကဲ့ရင်တောင်တနိုင်ချာရွေးကြီးတလုံးတောက်လို့ရှိရင်မွေစိတ်ကြတယ်ငဖြူကြီးဆိုတာဘာလဲဘာရသေးမယိုးပင်ကိုပြောတာမယိုးဆေးရနွားနို့ပါခဲစေတယ်ယူပါမယ်ဒီမှာပဲကိုတီတီအောင်ကဘာရသေးပါတော့မောင်ရှင်ဘာရသေးကြောင့်ကိုတီကကိုယူပါတော့ကိုတာတူတူပြပြလို့သိရပြီးပြီအခုဖြစ်နေတဲ့ကျွန်တော်ရဲ့အိမ်မက်ဆွန်နဲ့ဖြစ်ရစံကြက်များကိုကြည့်ရှုပြီးချင်းလင်းပေးလို့ရမလားဘာရသေးရဲ့ချစ်တဲ့ကြီးမကျွန်တော်ငယ်ချင်းပြပြတဲ့ဖြစ်ရစံကြက်အိမ်မက်နဲ့နောက်ဆက်တွဲတွေ့ကြုံရမှုကိုစဉ်းစားပြီးကောင်းတညှိရှိတယ်ကူညီလို့ရမလားဟင်ဘာရသေးငါကူညီလို့မရဘူးဗျာဒီမှာကျွန်တော်ကတွင်ကြုံလို့ဝင်ခုတ်ဟုတ်တယ်ဘာရသေးဤပညာတွေကဒါမျိုးကိုမနိုင်ဘူးဟဲ့လားအရှင်ဘောယူပါရဲ့ပြောတာပဲကိုတာတူရဲ့ဒါဆိုရင်လိုက်ရှင်ပေးငါပြဆက်ပြကိစ္စပါချသိကြီးကလေကြီးမိုးကြီးပါအကြောင်းရှိလို့ရှင်တုံးလို့မရဘူးဒီမဲ့ဟဲ့ကောင်တွေငါရေပေါ်ခရီးသွားစရာရှိလို့မကူညီနိုင်တာဘယ်သွားမှလဲကြီးလေးကြီးစီဝေးလားဓမ္မမဟုတ်ငယ်ကြီးစားနဲ့တွားတွေးဖို့လားရှစ်တဲ့ကူမြဲမင်းဟန်လေးမသိခင်ထဲရငရဲ့အိုးကိုလုံးဒီကြမဲ့ကောင်လူကန်လန့်ငါဖျားထီးတင်ပွဲတွားရမယ်မပူနဲ့ငါကိုစားငါတပည့်တယောက်ထက်ပေးလိုက်မယ်ချစ်တဲ့ဤတပည့်ဟဲ့လား။ဘာလဲ။စန္ဒာလိုက်ဦးစားမြင့်ဆွေကိုထက်ပေးလိုက်မှလား။ဒီမဲ့ဟဲ့ကောင်စန္ဒာလိုက်ကြီးကလည်းပညာမခေဘူးတော့ကိုလူ။ဒါပေမဲ့သူကမင်းအစိတ်တက်ပြီးတငယ်စောနဲ့မျောနေချိန်ရောက်မှပေါက်တူထန်ပြီးတော့လာလိုက်မယ်ကိုလူ။စိတ်ချ။ဟာရှစ်တဲ့ရလေ။စက်တဲ့ရမရှိဘူး။ရှစ်တဲ့ပြောမောင်းတာတို့။အခုရှစ်တဲ့ကြီးလှုပ်ကွညီခိုင်းမဲ့သူနာမည်ဘလို့ခေါ်လဲ။စိတ်စမဆရာကျိုင်းစွန့်ရလာချစ်သေးစွန့်မစွန့်သိရှင်ရင်အခုမင်းတို့မှုပွေကိုက်ခံပြခိုင်မလားတေးမှာပေါ့ तू ကမသေးဘူးတေးတယ်မသေးဘူးမင်းတို့ချစ်မှာပြချင်လို့ तू ကအဲ့လောက်စွန့်တာလားကြပါတယ်ကွာဆရာကျိုင်းရေဆရာကျိုင်းပြောရင်လည်းချစ်သေးကြီးတနေရာကိုလှမ်းတံပြူတယ်ဖျားဆရာရသိကျွန်တော်တို့အတန်ကြားရကိုပြန်တူလှဲ့ချည်တယ်အတန်သာကြားတဲ့လူမတွေ့ရဘူးခဏထွက်ခဲ့ပါအောင်ဆရာကျိုင်းဒီတော့မှခလန်လန်ရှိအယိုးအိုးတန်မတ်တက်ကူဟောင်းတကားဖွင့်ပြီးလူတယောက်ထွက်လာတယ်မျက်မှန်မဲကြီးကိုတတ်ထားတယ်ဘိုကေကိုတက်တက်ရရခွဲပြီးထားတယ်ကိုလုံးကိုတရားခက်သက်သွဲချက်အင်ကြီးယောဂီရောင်လက်ချစ်တတူယောဂီရောင်ပစိုးအကွက်ခံနဲ့တွဲဝစ်ထားတယ်။ရုပ်ရည်ကပုံပြပံပြရသေးကြီးလိုမဟုတ်ဘူး။ညနာတန်တယ်။အသက်40ကျော်ခန့်တော့ရှိရမယ်။သူကညမမြင်တွေလမ်းချောက်ရင်ကင်လေးရှိတဲ့ညမမြင်လမ်းချောက်တော့ကိုကင်တွဲပြီးကျွန်တော်တို့ထံလှမ်းချောက်လာတယ်။ရသေးကြီးဘာလဲခေါ်လိုက်တာနားညိတယ်သူကမျက်စိမမြင်ဘူးလားဟင်အေးမမြင်ဘူးဒုက္ခပါပဲကျောတိုးစီကိုဒီမျက်မမြင်ဒုက္ခတောက်ထက်လိုက်မှလားအေးပိုဆိုးလိမ့်မယ်နဲ့တူတယ်ကိုယူပါရဲ့ဖယားဖယားဘလို့မြန်ဒုက္ခတွေပေးအောင်မှလဲရသေးရဲ့
ဒီမှာမျက်မမြင်ကြီးစိတ်ဆမဆရာကျိုင်းဆိုသူကကျွန်တော်တို့ရှင်မလာရောက်ရပ်ပြီးတော့ကျွန်တော်တို့အတံမြောင်းနားဆွင့်တယ်ဆရာကျိုင်းခမည်းဘာရသေးဘာရသေးဒီနေ့မအားလို့တခုလောက်ကူညီပါလားဆရာကျိုင်းအမိတ်ရှိပါသူတို့ကိစ္စကိုအဆင်ပြေအောင်ချင်းပေးလိုက်ပါတပည့်ဟုတ်ကဲ့ဘာရသေးဒီမှာကရကန်ရှင်ရဘသူပါလဲသူရဲ့တံမှာဩဇာအာဏာရှိတယ်မျက်မှန်အောင်မှာမျက်နှာပြင်ကိုကြည့်ခြင်းအဖြစ်သူဟာလူကျော်တယောက်ဖြစ်မှန်းသိတာတယ်ကျွန်တော်ပါကိုတီတီအောင်အတန်ပြူတယ်ကျောက်အနီကိုခဏလောက်လာရပ်ပါလားကိုတီတီအောင်ကစိတ်ဆမဆရာကျန်ရှင်မှရက်လိုက်တယ်နာမည်ဘယ်လိုခေါ်ပါလဲကိုတီတီအောင်ပါခမရလက်ကျောက်ကန်လိုက်ပါလားကိုတီတီအောင်ကသူညာလူဆရာကျန်ရဲ့ရှေ့ကိုကန်လှမ်းနေဆရာကျန်ကကိုတီတီအောင်ရဲ့လက်ကိုသူညာလက်နဲ့လှမ်းကင်ပြီးကိုတီတီအောင်ခမညာခမညာအခုခြံကျဲကြီးတစ်ချံကိုဝတ်ထားတယ်ဟုတ်ပါတယ်အိမ်ဆောင်မလို့လုံနေတယ်ဟုတ်ပါတယ်ခမညာစီကိုအဖိုးကြီးတယောက်လာတယ်မှလားဘလို့ပုံတန်ရှိပါတယ်လဲဆရာကိုတီတီအောင်ဟာသူ့လက်ကိုကိုင်းပြီးအတက်သေးကြအောင်ဘေဒင်ဟောသလိုတိကျပြောနေတဲ့စိတ်ဆမဆရာကျိုင်းဆိုသူအံ့ဩသလိုကြည့်ပြီးတော့ပြန်မေးတယ်။ကောင်းကြီးကြီးနဲ့လူကြီးဟုတ်ရဲ့လား။ဟုတ်တယ်ဆရာဟုတ်တယ်။ကိုတီတီအောင်သာမကကျွန်ုပ်တို့ဘာအံ့ဩတယ်။တရားကြောင်ရသေးကြီးကလည်းစောစောအားပြောဖူးတယ်။ဒီစကားတော့စိတ်ဆမဆရာကျိုင်းမကြားနိုင်ဘူး။ဒါပေမဲ့သူပြောဆိုနေပုံကဖြစ်စင်နဲ့တထက်တယ်သူကအကဲတင်ခန့်ရှင်းနေတာခမည်းပါကြောင့်သူ့ကိုမကယ်ခဲ့တာလဲကိုတီတီအောင်သူကအိမ်မက်ပဲပေးပြီးတော့ပြောတာဆရာလူကိုကျွန်တော်မမြင်ဘူးခမည်းသူ့ကိုဘယ်တော့မှအပြင်းမမြင်ခွင့်ရမှာမဟုတ်ဘူးဘာဖြစ်လို့လဲသူကမကျွတ်မလွတ်တဲ့ဘဝကိုရောက်နေတဲ့ပရလောကသားပဲသူ့ကိုတကယ်သာကူညီရင်ခမည်းချမ်းသာအောင်မာဆရာရဲ့အဲ့ဒီအိမ်မက်ထရာခေါင်းကြီးကြီးနဲ့လူကြီးရလဲခုဆရာပြောတဲ့အတိုင်းပဲတုံရတတီလာပြောပါသေးတယ်အခုခမည်းသူဖြစ်တာကိုမကူညီပဲကိုလုံးချင်တာကိုအရင်လုပ်တော့အဲ့ဒီအိမ်မက်ရှိနေတဲ့မကျွတ်မလွတ်တဲ့လူကခမည်းအောင်နှောက်ချက်ပေးပြီးစိတ်ညစ်အောင်လုပ်နေတယ်ဒါဆိုရင်ဆရာအခုကျွန်တော်နဲ့လိုက်ခဲ့ပြီအဲ့ဒီကိစ္စကိုဖြေရှင်းပေးပါနော်ကျွန်တော်တို့ကလည်းပရလောကတို့မကျွတ်မလွတ်တာတွေရဲ့အကြောင်းကိုလုံးဝနားမလည်ဘူးဆရာဘလို့လုပ်ပေးရင်အလုံးကိစ္စပြီးမယ်ဆိုတာဆရာပဲလိုက်ကြည့်ပြီးလိုအပ်သလိုစီစဉ်ဆောင်ရွက်ပေးပါဆရာရဲ့နော်ကောင်းပြီလေဒါဆိုရင်လည်းအခုပဲသွားကြစို့စိတ်ဆမဆရာကျိုင်းဆိုသူထူဆန်းတဲ့မျက်မမြင်လူကြီးနဲ့ကျွန်တော်တို့သုံးဦးအိမ်ချဝင်တဲ့ဝင်လာတော့ဦးစွာတပင်ပေါ်ကကြီးကန်းတွေထပ်ပြန့်အော်ဟစ်ပြီးကောင်းကင်မှာလူလာပြန့်တန်းကြရဲအိမ်ပေါ်တက်လိုက်တော့အရက်လေးမျက်နှာအိမ်မြောင်ဆုပ်ထိုးတန်းတွေစက်တိုက်ကြရတဲ့ပြီးတော့အိမ်ချင်းညောင်ပင်မှာတောက်တက်ကြီးကိုချိန်အော်ရဲဆရာကျိုင်မှာထွက်တန်းမြောက်ကြတော့ပြုံးတယ်ပြီးတော့အိမ်ပေါ်တော့တက်ပြီးအရက်လေးမျက်နှာကိုမမြင်ရတော့မျက်စိအစုံနဲ့လှည့်ကြည့်ပြီးတော့အနမ်းခံတယ်အပုံနှံတစ်ခုပေါ်လာတယ်လူသေးကောင်ပုတ်စော်နံအန်ချင်လို့နောက်ဆုံးထိုးအန်ကြတယ်ပြီးတော့အိမ်ပေါ်သူ့ပြပေါ်ကကြွက်တွေကြောင်တွေပြေးသလိုအတန်တွေတခုံးခွန်းကြတယ်ပြီးတော့သူ့ပြအဆွေးတွေအောက်ကြတယ်တချို့ဆရာချန်ကလက်ဝါနဲ့လှမ်းဖဲ့ပြီးတော့အယုံခံကြည့်တယ်ကိုင်းဦးကောင်းကြီးခမည်းကိုဟော်ဒီလူကိုတီတီအောင်ကဘဝကူကောင်းအောင်ခမည်းအိမ်မက်ပေတောင်းဆိုတဲ့အတိုင်းလုပ်ပါမယ်လို့သူကိုစားကြုတ်ကတိပေးတယ်။ဒါကိုခမည်းလက်ခံရင်တိတိတတ်တာတသက်ပြပါ။ဒီမှာဆရာကျန်ကအော်ပြီးတော့ပြောတော့သူ့ပြကြီးတွေပေါ်ကလမ်းချောက်သွားသလိုအတန်းတွေကြားတယ်။ခေါင်ထုတ်တံပေါ်ကနေအမဲရောင်ပရော့စိတ်ကြီးတွေအောက်ပြုတ်ကြတယ်။ဆရာကျိုင်းပြေးပြေးအဲ့ဒီကောင်ကြီးတွေကအစိတ်သိပ်ပြင်းတဲ့ဆရာ။ပြောမရတဲ့ဆုံးကျွန်တော်တို့အနောက်ကိုဆုတ်လိုက်တော့
အစိတ်ပြင်းနဲ့ပျော့စိတ်မဲကြီးဟာဆရာကျန်ရဲ့ခြေထောက်မှာသူ့ရဲ့ကိုဝတ်စာများပေါ်ကိုပြစ်တော့ကုန်တယ်။ဆရာကျန်မှာလုံးဝနေရာမရွေ့ဘူး။ကြောက်ရွံ့တရုတ်လိုပေပြီးတော့ရက်နေ။သူ့ကိုယ်ပေါ်မှာပျော့စိတ်မဲကြီးများဟိုပြေးတည်ပြင်းနဲ့လက်ပုတ်တက်နေ။မျက်နှာပုတ်တက်နေ။ခေါင်းပုတ်ရှောင်နေတယ်။ဆရာကျန်ရလက်ဝါဖြန့်လိုက်တော့လက်ဝါပုတ်အကောင်50ခန်းတက်လာပြီးကိုက်တလို့လုံနေတယ်။ဆရာကျန်သေးမှာပဲလို့ကျွန်တော်တို့ထင်မြင်မိတယ်တော်ဝါတွေကျမ်းမာချမ်းသာကြပါစေအီချမ်းမြေပရိကံတွင်မှာရှိတဲ့ပုဂ္ဂိုလ်တွေနှလုံးစိတ်ဝင်အေးချမ်းကြပါစေမင်းတို့ငါမတက်ပါရံမပြူပါအခုချိန်မှစလို့ဤအိမ်ချမ်းတဲ့ဝေးရရက်ကိုထွက်သွားကြပြီတခြားလူတော်ဝါများကိုရံပြူမမှုပဲကိုယ်ဝန်ကိုခြားစားကြပါအားလုံးကျွန်ုပ်ထင်ထားသောသစ္စာကုသိုလ်အဖို့ဘာကားတို့အားအမျှပေးဝေးပါ၏ဒီလိုပြောလိုက်တာနဲ့မကြခင်မှာဆရာကျန်ရဲ့ကိုယ်ပေါ်ဟာများစွာသောအစိတ်ပြင်းပျက်စိတ်မဲကြီးတွေကိုယ်ပေါ်မှခွာဆင်းပြီးအင်အားကိုတန်းစီသွားကြသည်ဟုကျွန်ုပ်တို့ထူးဆန်းစွာတွေ့ရတယ်ကိုတီရီအောင်ခမည်းဆရာကျန်မနက်ဖြန်ခါမိုးလင်းရင်ရဟန်းတန်ကတက်ကြင်ငါပါဒီအိမ်ကိုပင့်ဘာလုပ်ဖို့လဲဆရာတင်ကန်းဝဲစွန်ကက်တိမ်ကြောင်းဆောက်ဖို့ငွေလှူပါအဲ့ဒီကုသိုလ်ဟာတချင်ရကွယ်လွန်သွားခဲ့သူဟောဒီအိမ်ချင်းခေါင်းကြီးမကြွမလွတ်ပြတာကိုရည်စူးလို့သူဘဝကိုကောင်းဖို့ရည်စူးတဲ့လူဖြစ်တယ်အဲ့ဒါလုပ်ပြီးရင်တော့ဒီနေရာကိုခမည်းတူရမယ်ဖယ်နေရလဲဆရာဥရုတိုင်အောက်ကတက်တက်ဘာရှိလို့လဲဆရာတခုခုတွေ့ ਉ တွေ့ရမယ်ဗျာကြုံမြင်နေတယ်ဆရာဘလို့မြင်လို့လဲဒါကြုံရဲ့စိတ်တမာတိပညာကျင့်စဉ်ကြောက်ပါခမရကတိတခုတော့ထပ်ပေးရမယ်ကိုတီတီအောင်ဘာမြန်လဲဘာပစ္စည်းတွေ့အဲ့ဒီပစ္စည်းရဲ့မူလပိုင်းရှင်ကခမရမဟုတ်ဘူးမူလာပိုင်းရှင်ကကွယ်လွန်သူဒီအိမ်ကြီးရှင်ဦးကောင်းကြီးပဲ။သူကခမည်းကိုချင့်ကပ်ပြီးအကူအညီတောင်းလို့ခမည်းရဲ့အကျိုးကိုဖြည့်ဆည်နေတာ။ဒါကိုခမည်းတို့ကနားမလဲတော့လွယ်လွယ်ချော့ချော့တွေဖြစ်ရတယ်။အဆုံးပြောရရင်အိမ်ဖြတ်ပြီးလို့အဲ့ဒီနေရာဖြစ်စီတစုံတရာရှာခဲ့ရင်ဖြစ်စီတဝက်ကိုမူလာပိုင်းရှင်ကွယ်လွန်သူဘဝကူပို့ကောင်းအောင်လို့မမရရဌာနလုပ်ပေးပါ။ဘလို့လဲပေးနိုင်လားကိုတီတီအောင်ဖြစ်ပါတယ်ဆရာကျွန်တော်အိတ်ဆက်ရတာမှမဟုတ်တာဆရာပြောသလိုထထိုက်တန်တန်လှုပ်ပေးပါမယ်ဒါပေမဲ့ဘာမှမရရင်တော့မလှုပ်ပေးနဲ့ရတယ်ကိုင်းကျုပ်ကိုချစ်သိဤတင်ချိုင်းကိုပြန်ပို့ပေးတော့မနှက်ဖြန့်ကြရင်တော့လှုပ်ပေးလိုက်ပါကိုတီတီအောင်စိတ်ချပါဆရာကျွန်တော်ဆရာမှားတဲ့အတိုင်းဆရာကိုပြန်ပို့ပေးပြီးစွန့်ကတ်တဲ့ကိစ္စကိုဘာမှမလှုပ်တယ်လို့ချန်နီနာချင်းဖြစ်တဲ့ဘာကြီးဦးမီချစ်စုသူကိုကူညီတောင်းရတယ်။ဦးမီချစ်စုတဲ့ဘာကြီးရလည်းဗုဒ္ဓဘာသာဝင်ချစ်လူကြီးပြီးပြီးအကုန်လုံးစီစဉ်ဆောင်ရွက်ပေးတယ်။သူစီစဉ်ဆောင်ရွက်ပေးမှုနဲ့မိုးလင်းသောအခါမှာတန်ခါတော်ငါပေါ့ကိုစွန့်ကတ်တဲ့ပရိယိတ်ခါများကပ်ပြီးဘာကြီးဦးမီချစ်ကပဲကွယ်လွန်သူမူလပိုင်ချင်းဦးကောင်းကြီးခေါ်ဦးစိန်ကလာဆိုတဲ့ဝိညာဉ်ကိုခေါ်ဆိုပြောပြီးတရားနာဖို့ဖိတ်တယ်။တရားနာပြီးရည်စက်ချအမျှပေးဝေးတယ်ဒီလိုနဲ့ပထမပိုင်းကိစ္စပြီးပြီးညာဘက်မှာပါအိမ်မမမမတ်ဘူးထူးခြားတာအင်ခေါမိုးဘော်ကပျော့စိတ်မဲတွေလုံးဝကြမလာဘူးဒီနောက်အိမ်ဖြတ်ဖို့လက်သမားတွေကိုဈေးကြီးပေးပြီးခေါ်ရတယ်လက်သမားတွေကအိမ်မဲကြီးကိုဖြတ်တော့ကန့်ကောင်းတယ်အစိတ်ပြင်းတဲ့ပျော့စိတ်တွေအင်ခေါင်တက်တာဆွေးချမှတကောင်းမှမရှိတော့ဘူးဒီလိုနဲ့အင်ကြီးကိုနှစ်ရက်နဲ့အပြည့်ဖြတ်ပြီးတော့နောက်အောက်တိုင်အတွက်ဖောင်ဒေးရှင်းလုပ်ဖို့မြေကြီးမြောက်တူးဖော်ကြတော့ခါမှာချက်ခင်အိမ်ဥဒုတန်အောင်မြေကြီးထဲကအိုတလုံးကိုမမျော်လင့်ပဲရှာတယ်။အိုဟာအင်္ဂလိပ်ခေတ်သုံးတတူအိုလီမူလီရှင်းနဲ့ဖုံးလဲပါတယ်။မြေကြီးတွေကခဲနေလို့အသာထုပြီးတော့ရေဆေးပြီးဖွင့်တော့ဆရာကျိုင်းဆိုတဲ့မျက်မမြင်လူထုဆန်းကြီးပြောတဲ့စကားအသက်သေးကြပဲ။အထဲမှာချွေတင်းကားတွေချွေပူးစင်းနဲ့ဆွဲကြိုးလက်ကောက်
招西吹了四月个欧来便利吧。都地道大母一些东西比桂龙盖的将杀对来没事。我们这些表演桂龙都母拉半心无抗击呀。应该来客人家问到几的一样强大的的。我在这里面当家比都地道大树也当看啥也比着桂龙多强大的。第一的那欧萨比西队友无抗击可无声个啦欢迎能他给进皮崩家比怪论开的图必须欧三的没这么多把小内帮下的路为班着背的啊哭着该会准备的。老师是要将耶稣没带下去的写的那的我哥牛腿是切红色的鸡不送就偏不怪论图无刚几可无声个拉高木手臂那每个皮图路路段给路没加开吗提到电明个老哥看面面披露难比着面为难给的。过地的昂嘞带队几个录音案内的拉队马背比扫比按照车间算的应该明个老伯有老伯的。除应该明个老伯个接触性本别本别是第一呢都也得被谁什么谁也将速度个而出地单配家的。抓要拉的工作也是路基面对呀车队只有高原看嘛什么家家对着各地的奥内真的都有几笔都恩恶的。真的都啊嘞车队只能是要将速度都也变成朋友的那种路途途也是嘛车队只有没个理由。车队只要速度多大特别特快也真的都啊龙路碰家嘛吃过呀嘛。路线都嘛真的啊现在几年是要讲过隔壁的没的。现在罢了。第三大戏路罢了。现在的被是要讲呀年纪阿妈是的必须有没多么破呀呗大家都下必须隔离呀那里没差呗罢了必须去你大哥阿德在下表现大嘞。那都明度可以拿着呀你把你要是必须对过明度也代表的得出差会也必须对你嘛差嘛对没路明度我爹爹有啥你的。第二句吧明度十一段都什么保险贴呀都明嘛人类暴徒等的原来面积都比着也出差给他。现在过来差给吃开比现在是没脱呢。我都明嘛老给别人嘛别人也提拉也他那把我那也高音他妈他啊高音路的要面脑几笔都也一堆别手本那个狗他可能就不要那的路你几天嘛把西大狗来别人的算阿瑞西地的。我都进入地的阿皮阿那把瓜我都陪阿心过着面积所以面奥贝尼亚嘛却无忌利用西大狗阿达在下不要那的狗路路。陪阿那干球路真的多嘞阿托没得也不念念呀嘞没念路啊嘞没撇阿托面得言着是得几路是亚的白个面积够碰到那宝贝路无刚空偷别人真的多也没个老婆呀吃钱阿没个老婆屁么短奶不路没飘奶多脚呗真的多嘛给啥的苦不拉嘞真的多啊等下见的要也给啥都能没呀够刚刚不应呢都要来不要的要呗大伯妹拉卡萨问的老哥龙娃什么问啥哦阿拉拉佩耶山的山坡呢我以前个来许多都拉佩耶山在都里个恩外呢哦南边一家贵某牛松专进度差不比着靠他的拉佩耶哥出家博士找不到但给某人跟他问拉亚松票难的专进拉佩耶票的马哥谁敢被逼靠没他啦阿拉无论亚无求都拉佩耶赛马路边向你打呗三年的那个人里面所言爱看不会露露度谁会不会进八露度阿妈的亚不会进八露度对呀阿前排呢阿也爱看不会露露的这个表儿嘞人家求大的阿为了解比的多了恰恰的问他妈里对是的三分比超拉对马呗应得少难的阿妈带撇清的鸡刚刚比不应该你刚明比你清的都了配一上碰的人后边退的不退吗路没有差你也够那样
过刚刚搬那边，立派一生一边搬吧哟。得罗阿罗慢慢的呼吸，强大的拉门梅呢，得罗那门呢立派一生快瑞门呢哟。得罗尼古阿嘞，阿波亚阿萨查的西巴耶特玛瑞，西巴查亚变亚玛，不都咪拿妈妈救？得罗阿刚刚搬耶立派一生搬呢呀，恰恰来着。路瓦勒西加比东山南渡瑞苏维尼太阳下门来地的，今年阿妈来拍一山，刚搬的山的西门来地路，西坡偏门来地路，后边这边那边的一边宽多啦。那边家妈过刚搬来拍一山，上阿土家啦，啥东土啊变多啦哦。对嘛，妈妈那后生呀不生强大了。山那山谷变得昂大大那那老大了，靠水他们担保把水来得着，其实嘛刚刚搬过哟。阿古罗木林人露西卡空别的，刚搬来拍一山嘛，帮忙跑在路线阿来比着对面拉的。阿达，回归奈拉路，回到门口里把车位小比，到里面呀老大妈尼亚嘛回姑尼亚的。家人三百小伢妹去你小那边，他那头话，怎么都过拉比单边呢？不如老远搞么来远过去吧。那些山谷都差不多大那岸边人，跑在瑞山温莎比着变拉马步。没来陪爷爷来呀来搞米达，那没来去比达呗呀。那我来奶奶为阿家么辛苦过去吧耶。他说嘞，你也别喷八卦。今年阿六，当要生来骗你呗。小妹说应该，妈妈都会阿小云朵得到表嘞，你耐心嘞，等等阿外爸们录来表多嘞。阿六啦，那是得着，今年阿四伯爷老阿阿龙哥阿爸等亲来得宝贝，就路苗车那车花款么阿全部。西伯爷老眼里变乌毛了，昂老白难的。西伯刚他妈刚变伢心伢对人，两娘把昂拉个就把那个打住。我刚刚问，得要多少嘞？不多面嘞，半边半边是得意，半边半边是得几呀把嘞？第二对呀，看别伢变伢心路路啥？都嘛，阿龙三姐阿二婆讲的，双英双阿瑞偏伢瑞是的，他们也得那呀，偏家大的四伯爷介绍，实在几年单边比着过年当年乡内面的多嘞。这个，他说嘞，过年把个有拜年咯，这那都就比着没三姐妹，偏那的说，他们要把口袋比着对边没底啦，明明是先别家吧。他那边正闹热，过他嘟嘟的腰，旁边旁边是地基，没电的台呢，等监工拉开嘞。正闹热要多钱嘛？是地基送山里嘞，挨着正闹热话太少里嘞，少压着家里的。他那边生意路道飘摇，是地基没必要啦。哈，那讲呀，是地基很熟啦，没多路，我自家里啥子路，不路不难，会用东家。一龙票八磅三亚大么好铺，吃得一行熟啦，送三元三元家里，送路钱个一大包亚的，路钱对加码强大八折，白羊客店给人家八折，第六一大包亚的，白羊送到楼下来碰杯来，大哈，第六看大吉到店张开大马铺门啦，大家把我那金牙龙牙等等一大耍啥东亚金撇的。第六，那龙尊亚罗，啥来啥来，那内啥都卡那扎，没灭的不话，哥哥哥没办的不话，哥出亚的瓜，出来出，啥来啥不，爷的鸡没子亚西罗，前路比着拉给的欧啥，啥路道路比着，该，把别的那插进来，别。现在只有梅西亚西路，罢了。西伯爷驾驶那道，变得昂，现在只有变两百年路线下了。
ရတဲ့ဟာရတယ်မရတဲ့ဟာမရဘူးဘာလဲချင်းအောင်လို့မရှုံနဲ့ဒီလိုရှိတယ်လေကပ္ပစီပွားရေးချွတ်ချုံကြနေတာကိုငါပညာနဲ့လုံးလို့မရဘူးမင်းတို့စင်စားကပ္ပစီပွားရေးကြီးပပုံးကြအောင်လုပ်နေတာစသုံးသူလက်လုံးလက်စားလက္ခဏာတွေကမဟုတ်ဘူးအဲ့ဒါမျိုးလုပ်နေတာကပ္ပလူချမ်းသာကြီးတွေနဲ့ကမ္ဘာနိုင်ငံရေးသမားတို့ရဲ့ဈေးကွက်ကစားကြံလို့ပဲဈေးကွက်ပညာပြိုင်မဟန်တော့ကွဲတာပေါ့အဲ့ဒီကွဲကိုငါလိုတင်းချိုင်းကုန်းမှာပဲပြုံနဲ့ကစွန်းရွက်ကြော်နဲ့စားနေရတဲ့ရသေးရဘလို့လုပ်ပြီးတော့စွတ်တင်ပေးလို့ရမှာလဲဟွန်းကြီးကျယ်လိုက်တာကျော်တော်ဟာကမ္ဘာစီးပွားရေးကျဆင်းနေတဲ့ကိစ္စစွတ်တင်ပေးဖို့မဟုတ်ဘူးကြတာကိုပြန်ကဲတင်အောင်လုပ်လို့ရတဲ့အသေးစားတသနောက်သိချင်လို့လာမေးတာဒါလားဒါဒီလိုရှိတယ်လူတယောက်ဒါမှမဟုတ်စီးပွားရေးဖွဲ့စည်းတစ်ခုကစီးပွားရေးလုပ်တဲ့သူ့လုပ်ငန်းတမန်အစီဝါရိုးသားတန့်စင်သောအကုသို့ကင်းသောစီးပွားရေးလုပ်လားမိစ္ဆာအစီဝါမကောင်းသောရက်ဆက်ကြံကြုတ်တဲ့သက်မွေးမှုလားအကုသို့နဲ့ရင်ရတဲ့မတမာမှုနဲ့ရင်ရတဲ့မတန့်စင်တဲ့စိတ်နဲ့လှုပ်ရတဲ့စီးပွားရေးကအဲ့ဒီအကုသို့ဒုစရိုက်မှုကြောင့်ကြီးပွားချမ်းသာလာရင်ခဏပဲပြီးရင်ပြန်ကြမှာပဲသူ့ကိုဘလို့တိတ်ထိမြောက်ပညာဆွမ်းအားရှင်မှကယ်လို့မရဘူးဖျားတော့မှကယ်မရဘူးတမာအာစီဝကောင်းသောအသက်မွေးဝမ်းကြောင်းနဲ့လောကိုင်းဆတ်တော့သူမျိုးစီးပွားရေးနေကြရင်ဒါနသီလပညာနဲ့ကယ်လို့ရတယ်အဲ့ဒါကနှိတ်သွားလို့ဖြစ်ရတဲ့ကြောင်းရင်ပဲကနှိတ်တယ်ဆိုတာအလုံးနှိတ်တော့ပြောတာအဲ့ဒါမျိုးကြရင်ကံပြန့်မြင့်လို့ရတယ်ကံမြင့်ခံရသူစင်ကြယ်တန့်ရှင်ရင်တတ်ချင်တယ်လို့အလင်းအမြတ်ကြိုးတရားမှုရှိတယ်ဒါတသနာပဲအဲ့ဒီနောက်မှာတော့ကျွန်တော်တို့ကတငယ်ချင်းကိုကံကောင်းပွင့်လက်ဖက်ရည်ဆိုင်ကြောင်မှာနောက်ဆုံးထိပ်ပိတ်အပြိုင်ပေါ်လာပြီးစီးပွားရေးကျဆင်းပြီးသူ့နေရာကိုငွေနဲ့ပတ်ဝဲပြီးအနှင်ခံရမဲ့ချင်းနေကြောင်းကိုပြောပြတော့ဒီလိုလားဟုတ်တယ်ရသေးကြီးအဲ့ဒါရသေးကြီးလုတ်ပေးနိုင်မလားစမ်းကြည့်မယ်လေကျင်းသေးပေါအောင်မြင်မလားစမ်းကြည့်မယ်လို့ပြောပြီးစာချုပ်စာတမ်းနဲ့အခကြေငွေယူပြီးလုံနေတယ်ရသေးမဟုတ်ဘူးလှုပ်ချင်လို့မလှုပ်ချင်နေကြောင်းတော့ကိုတော့ဒေသဝင်စရာရှိတယ်နောက်တနေ့မှာတော့ကျွန်တော်တို့နဲ့တူတူလက်ဖက်ရည်ဆိုင်ချင်းကိုကံကောင်းပွင့်ပါပါလာတယ်ရသေးကြီးဟိုနေ့ကကျွန်တော်ရှင်းပြတဲ့လက်ဖက်ရည်ဆိုင်ချင်းကိုကံကောင်းပွင့်ရတော့သူပါရသေးကြီးမှာစီးပွားရေးနေကြပြီးစိတ်ပြဲနွမ်းလျားဖြစ်နေတဲ့ကိုကံကောင်းပွင့်ကိုသိချကြည့်တယ်ကိုကံကောင်းကတော့ရုပ်စုပန်းစုပုံပြပံပြရသေးကြီးကိုကြည့်ပြီးတော့စိတ်ပြတ်တယ်လို့ရှိမိတယ်ကံကောင်းပွင့်ရမင်းလားဟုတ်ကဲ့မင်းပါကြောင်ကံနေပြီးစီးပွားရေးကြလဲသိလားအပြန်အဆိုင်ရောက်လာလို့ပါသူပြန်ရင်ကိုပြန်ပေါ့ပြန်ရင်ချုံနေပါတယ်ဖះကောနေ့တိုင်းချစ်ခုလားအလုံးများတော့အရင်တုန်းကလို့အချိန်မပေးနိုင်ဘူးဖះအခုလို့အယောင်ဝဲမကောင်းတော့အချိန်ပိုနေတော့ရောဖះတရားလို့ပို့လို့နိုင်လားမလုံနိုင်ပါဘူး။ဘာလို့လဲ။စိတ်ညစ်လို့ပါ။စိတ်ညစ်လေလေအဲ့ဒီစိတ်ကိုခေါဝါချတန်းစင်ပြီးဖះဆင်းဖို့တင်ရလေတိတ်ထိတင်ရလှုပ်ရတယ်။ဒါနဲ့မင်းဆိုင်ကိုညှက်ပြီးလပ်ဖွင့်နဲ့လက်ဖက်ရည်ဆိုင်နှစ်ဆိုင်ပိုင်ချင်းကညီကိုအရင်ဆုတ်တာဟဲ့လား။ဟုတ်တယ်ပါရဲ့သိ။နှုတ်ညက်မိတာပေါ့။မြန်မာလူပြောရင်နှုတ်ညက်ကြတယ်ထိတယ်လို့ခေါ်တယ်နှုတ်ညက်ကြရင်ဈာနေရပိန်ပြီးကြတယ်မင်းခိုင်းတာလုံနိုင်မလားမောင်ကောင်းပွင့်လုံပါမယ်ရသေးကြီးကောင်းပြီပထမဦးဆုံးလုံရမယ်လို့ကအိမ်ရောက်ရင်မင်းအိမ်ရဲ့မြောက်ဘက်စီယိုနဲ့တောင်ဘက်စီယိုနီးမှာအုတ်ရည်မြောင်းလေးလုံအဲ့ဒီရည်မြောင်းထဲမှာတက်သားလေးတက်သေးလေးနှစ်စီးကိုတက်ရွက်အစုံနဲ့ချထားပေးရည်မပြတ်စေနဲ့ကြားလားပြီးရင်ဖနက်ရောက်ဆုံးပါတဲ့ကျတော့ပကြီကတစ်ချက်မင်းဆိုင်ဘက်မှာလှမ်းဝင်လာနေပုံကိုဆန်ရဲ့ဘဲဘက်အောက်ချင်မှာထောင်ထားရမယ်ပြီးရင်ဘ
Masa miusong pionire, nyana mia soa pa pachika de shoku, saya nyapa amyema, amya mienda on chek. Biye, sara kaji jigu, awunwa po ma chek. Palo sara miule shati. Sara, saita wunla tu mantamya, chanta yame sude sara. Eri sara ne pachika rigu, taningaru ni mane kona na yungwe ne, go na yi jama. Sauja akha mingala chai ma chai ya me. Biyin, enya paya shin goyo, chinti wuli goro miyaji goyo, apa bobo ao ne, apa ao men kandu yisoo bi, tati ngamiyo yejian simi galu buso ba. Biyin, paya chiku, paya ji sadato go shubi, miyata bu, biyan saim ya ba ga jibwa chanda ba zi lu, lulu lala bu. Ayin sa tong tu dwe yo, nao la me lute sa tong tu dwe goyo, Akong lo miyatapu. Biyin, chinti wali kara ne tren na kong tongse ko nisin shubi. Sang wao na ta yi piyambi. Ke nga lu tuaro nga piyore tain lo. Ayy sang wu piyayao to. Nyao pa chansi yu ne tong pa chansi yu sama. O yi miyangu piyantamari ne chachin lo de chi tui ne. Biro sabache ora atare tatang khan shi de. Tatsong yuatsong lingay nasi gu jimyang dwi ma cha ta re. Lingay nasi ya jimyang de ma li ashe ne. Ache anau tuwa ne lu. Tuwa ne bongwa miyachang de ma li tuwa de lu be. Paji se ya ji umyam mehen ye sway ta re. Panda yang song ne chitao miya saan pa gu. Le win la ne hen paji gao le. Bebe chan ma thang ta re. Biro biong ji ni re basa miyo song pa. Ugaom yana bachi gao nyaba chama chayta. Dinao, sainte wunla ture gu chanda yame sude, chweyong sa lo ne saranji gu, awinwa po ma, tibye bha ne chaybi na ta piyane. Sainpo kisa biro, enchin sainchin, gu gangang punye sani doni lam yadu limiya, enpo da ma, bota kisa lo ne jay. An o siya biu, bachi ga ne sainpo gu huanji ni re, Lantwa lanla ki dwari ka pachi lu le piyo, takare le paye sainte tansi wengera. Sainte ma niya lamajan lu pye ni baayo, alok tamari sura lamalebu, pato manai lu chanaro ba wangkure. Adi chay ma, kukang kang puyndu, paya kaysa detan kaysa pi lu sinla ro, pye ni de lu ouji u jibi, ayangko ma an o ni de. Chanoye kura du ye wanta lon lu, Taro le miya gu lama thang piya re. Taro piyo ya yin edhi taning garuin ne tau cha ka mingala chenka sa bi chang pan weban kang lai pong dwi ho yin ya tai me. Dunyi wu sung amyota amyotami dwi ne chui lan ngui lan gu puin dwa yo. Padu ma tu san gu piyang lu lai lu ma mi do bu. Kudo gang gang puin gang puin po miya a lu ye miyana po ma chang song piyong pan la ri ka wu wu si lu be. Tane maro chanaro kukangkang puyndo limiya ne dutu chate jiyo rupay pisi dwinne twayao kuro yin chanawa mire. Chate yi pinya swan la chi la. Nga swan lo maho pu kangkang jen yin kangkang ang lo yu lo jare. Paya daya tanga ne nyataya kongje zuko ao me biro mami malayo lo cha. Chate yi. Palo miyan si miyang lo biro leo swa cha ta le shim piya pao. Ta di lo, no nyako piyere ni. Ni ma cha ni go cha no nyan ni yin, miya cha chong cha miyang cha lo biya re. Alo lo biya no nyatan piyao de. No nyatan piyao bi le peye tau ni de apyo miyan na dwi ye. Chong song panan ne chitao dwi ye gu, la jin ao sang sang le si bi yin, na mei gong day gong sa dan che lai de. Tau dai lu dai chan ta me su de na mai sa ka o mingala sa ka phi lak khan ya ga yadana 3 kong che su ne kan phi bi ji bwa la da da chaung le kan myin chin yin yadana 3 ne phaya kong do mya yong ji swa ko kwe yut so cha he tinou do ma yatai ji yo ji nyu swa u khai cha le do de Nasim bekerja re mesuimnya alunggu, atau jazu timbareshun,
ပုံပြပံပြရသေးနေစိတ်ဆမဆရာကျိုင်းဆူတဲ့ဇလန်လျာတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဆက်လက်တင်ဆက်ပေးမယ့်ဇလန်သစ်လေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြောင်းအားပေးကြပါဦးလို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်